我再盯一下那条，我想不要。都开始捏了，好了。阿达布西，阿达布西，得拉罗，西阿达玛里，再对了。啊？不在太蛋糕呢？哦，我过往那一个月他不在太家，不在太要着蛋糕呢。不知道家里那个嘛就，不知道没烧着，去的呀你呀，嘟嘟呗，嘟嘟呗。没有没有喇叭。别阿达布西里的那条朋友别没。拉拉里的。别阿达西阿达布西，打别阿别啦。可别阿罗阿别罗。嘿。我都让别阿家。公爸的公，公鸡头去吧啦。Candy floss 腌菜的，好，好你收工了吗？来，他妈的，收来的搞你也没要，就阿达布西的拉的呀，就，阿杜阿达布西他收的，养你的老被他拉是吧？记住养你，你搞麻痹了。哎，爸妈没养吧？没摆了，开眼嘛？哎，养的是王老五的，哎呀，没那么的开眼那么的。我铺多少被表子了没有？铺多少打八块了？打毛块？哎？这代表？阿达布西，嗯。你搞嘛的？贵人家欠你面龙八皮的八皮包，你欠某爷酸爷酸，你龙王没标的，啥劲拉皮也拉啥嘞？这个妈妈老了，这个妈。嗯嗯。罢了。好比好比啊。昨天好遇见了呀。啊啊。啊，过年发几呢？呀，怎么？那不是去了呀？拉萨拉萨，遇见我的啊。不都说你也是啥嘛？隔离的病没弄啥嘛？咦，大姑娘哇，弄出来？好的。这里来没呢？天呀，我得我们包呢。别，我 sorry， 我那泡嘛，一天包嘛。对了，我那泡一天嘛包。不都说啥景路还得比面貌，不都说都还得酷狗呢？哎呀，闹得酷，嗯，呀。听妈妈，听妈妈。这毛地长来哪嘞？这毛地长啥嘛啦？啊！这毛地长啥嘛啦？估计多少斤哦？我杀他，真的！哎，估计也没拉别的。嗯。哎，没有呀。
ဖဲမှာတိုက်မိမယ်လေးသားတော့အောက်စင်းကွာအောက်စင်းကွာဒီကောင်းတော့ပါပြီဒီရောရေစားလို့ဒီရော1 2 3 4 5 6စစစစအမပါပါအဲ့နိုင်ရတော့ကြောင်းလာခဲ့မယ်လာခဲ့ဘုရားဝဲရှိတယ်ဆိုပြီးတော့ဒီမှာဈေးတယ်ကြီးလာကြတာသူတို့အကြိုက်ပဲလာသမျှဈေးတယ်ဝယ်ကျွေးမယ်ကွာစားခြင်းနဲ့သူတော့ပြောတော့နော်ဘုရားကငါပြောပြောတာဟိုမှာညံ့နေရလက်စမ်းဒီဘက်နဲ့တိုးပြလိုက်မတိုးပါဟိုမှာကျူလူမရတော့အစမဖို့နဲ့ချောင်းဆိုးမှာအော်ကျူလူမရပါဘူးအော်အော်ရီအော်အော်ရီမရဘူးလို့မရဘူးလို့ကြည့်နေတယ်ဝါနဲ့စိန်နေအော်ဖြစ်တော့မင်းဘာတော့ကဟိုမှာညင်ညင်နေညင်ညင်နေသွားမလို့တော့နဲ့ထားလိုက်ညောင်းတော့ပါပြီ။အော်အော်အော်ငါ။တော့ခေါ်တော့အဲ့ဘယ်လိုခေါ်တော့ညင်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 ညောင်းတော့ပါပြီ။စီစီဒီစားရရည်လား။ပြီးပြီ哇好。對。來打碗水。好。可以你來。說的。นักขุชิ9ขุชิพี่เนาะกูยองแล้วแหละเอ้ยยาในบ้านเนี่ยฮะเดอาไปล่ะบ้านเนี่ยอปยานี่แหละล่ะดียานี่แหละล่ะชีซูยองนี่ดิป่ะตูรอป้าซาซ้าจินล่ะฮะซ้าจินหูไอ้ละกลิ่นยองเนี่ยตรงนี้ကောင်းတယ်လေဈေးတွေဆုံးလို့ဟုတ်ပါဟုတ်တယ်အဲ့ဒါမကြည့်ဘူးတသားကြာချောင်းဆိုးရင်မလို့ဒီတော့လေးကိုတွေ့ပြီးတော့ဘုံဘုံဟာကျောင်းကဆင်မဈေးတွေရအောင်လို့ဖြစ်တယ်မတဲ့မဟုတ်ဘူးအဲ့လိုပါရှူဆိုတော့သူရင်စားနေကြမဟုတ်တော့ကဲအားလုံး